အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်နိုင်ပိုင်တွင်ကြည့်ရှုသူနှစ်သိန်းကျော်သွားတဲ့စံထိပ်တာဝူရဲ့အကြောင်းလေးပဲဖြစ်ပါတယ်ပရိသတ်ရဲ့တယောက်ဆောင်စံထိပ်တာဝူကတော့ချစ်စရာကောင်းတဲ့သူမရဲ့အမှုရာတွေန
Bajang, break them yay chicken abbey mugo, the canary came up, you are ကိုယ်တော်ခမ်းမဆိုရင်ကျုပ်ဆောင်စံထိတ်တာဟုကနိုင်ပိုင်းတွင်ကြည့်ရှုသူနှစ်သိန်းကျော်သွားတယ်သူမရဲ့တခြင်းဗီဒီယိုလေးကိုအခုလိုချပြလာခဲ့တာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးများအတွက်တရုတ်ဆောင်စံထိတ်တာဟုရဲ့တခြင်းဗီဒီယိုလေးကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ